回啥玩意了？回不啥尾巴？回不？九万里边了？尾巴那边了？啊，第一道青龟嘛吧，完了吧？喏，这个大衣。que pues sabe bien, ¿no? Que ni tú y no, también no. Muy amigo. Que sabe bien, ¿no? Tamali teli le nei bi baung bia. Te bu mi ama ga se bia bia. Bade. Ni wa bia, ¿no? Ma ro wa ma. Wa ma bia, ¿no? Tamali lo le kutan. Tamali li u cha ra bia, ¿no? Ni lo ma phet teli shi do chuno na le bi bia, ¿no? Pwe sin u di ga bi.完好吧，那就完好，再一遍咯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 。我话你呢，啥比你？啥比你？那再一年，瞧你我们老李是弄没几元了咯。那个完好吧？那大姨在上那边。标路，标路，那太阳外面来有边。那个五万吧，太阳咯。那米来五遍咯，大麦嘛那边，桂花来着。那个咯，五万嘛遍咯，五万嘛咯，那三下一遍咯，那个五万嘛。你送你过去咯。五万嘛。五万这个吧，遍咯。OK 吧，喏，咱就喏，来用双臂股，如果没先别的你股，继续的你股，接住吧，喏。抽一遍咯。哇。好玩的，那大姨。给啥子钱？One two啊，别喏。给。One two啊，别喏。啥子钱？One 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 two啊，别
ပါပဲခေါ်လိုက်ရင်ဟောပါမှာတောင်းဦးစင်းဒီပွဲကဒါတပြည့်လုံးအရှုံးနိုင်ချတဲ့ပွဲတွေပါရှင်ပါနော်ဟောလေဗျာ၆၀ခုဒါကြီးကောင်းတဲ့တည်းကဲငယ်လောသွားနေတာဒါရင်စေကြီးကနော်ကဲပြီးသွားတယ်ဗျာစာပေချင်းတူပါဟောပါတယ်ပြုလို့ရတော့တစ်ပတ်လုံးကြီးပါလေဗျာချင်းအောင်ချင်းစုတူးပဲတင်ပါလိမ့်မယ်နော်ဒီနေ့ ဟုတ်တယ်မြတ်တူဝမ်ပါဗျာဒါကတူဝမ်ပါတူဝမ်ဖြစ်သွားပါပြီနော်ဒါမလေးတယ်လေးလေးပြောင်းနေပြန်နော်ဒါမလေးတယ်လေးလေးအပြေးပါအောင်ဗျာနော်ကဲစာပေကစာပေချင်းဖိုင်ဟောက်ထွက်သွားတယ်ဗျာနော်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 ဟုတ်တယ်ပါပါဗျာနော်ကျွန်တော်လွှင့်ပါပါဘယ်ကစားသမားပွဲမှာဆိုကျွန်တော်လွှင့်ပါတယ်ဗျာနော်တူဝမ်ပါဗျာဒီကိုချင်းလာခဲ့ပါခင်ဗျာနော်โอเคပါတူဝမ်ပါပဲနော်ဒါကြီးတာကြီးပြရပါဗျာစာပေချင်းမန်တူပါရေနော်ဒီပွဲစရာကြာပါတော့ဘာသာအောက်ခံပွဲစဉ်ဒီကိုအဲ့ဒါလာမကြည့်ဘူးဗျာနော်ကျွန်တော်လောက်တယ်ဗျာโอเคဘူးဆိုရင်တော့တသားကြီးစားပေးပါမယ်အေးပွဲတိုးသွားခဲ့ပြီဗျာနော်ဟိုလိုက
Okay, 1, 2, ပါဗျာ။ Topic ပြင်ရတယ်ဗျာနော်။ကိုမူကပြောရဗျာနော်။ဒီစာပေကိုငယ်လေးတွေဖမ်းလာတာအကြောက်ဘူးရဗျာနော်။ဒီလူကတော့ Topic တွေကတော့နှစ်ဖက်ပေါ့ဖို့စီစဉ်နေဗျာနော်။စီစဉ်နေတဲ့ကဲကုဆွေတော့အသားကြီးစားပေးပေါ့မလားဆိုတော့ကျွန်တော်စောင့်ကြည့်ရမယ်ဗျာ
ဒီဘက်နှစ်ယောက်ကိုစားပေးပေါက်ဖို့ကလည်းကိုဘက်ကတော်တော်ထိုးရမှာပါဗျာနော်ဒီနာလေးရဲ့ကိုဘက်ကလည်းစားပေးဖန်ကောင်းတယ်လို့ဒီဘက်ကလည်းဝမ်းပါပဲလူငယ်ကစားသမားတွေပြီးပြီးတကယ်ဆော့အားတော့အသေးလုံးကြည့်ရမှာကတော့နဲ့တသားကြီးတော့ကိုမပေးလိုက်ပြီအာရတဲ့ချေကောင်းလေဗျာဒီလာတဲ့ဆယ်ချင်းကတော့ဒီဆိုရင်တော့အရာမထင်ခဲ့ဘူးဗျာကဲဒီဘက်မှာတော့နော်ပြောလို့မရသေးပါဘူးချင်းဝင်နေနော်ကဲတသားကြီးစားပေးပါမယ်နော်ဟောင်းလိုက်တဲ့တသားကြီးစားပေးလို့ကဲအေးရနော်ကဲတသားကြီးရဲ့2 all ပါဗျာ2 all ဖြစ်သွားပြီနော်မကတော့2 all ပါဒီလာတဲ့ဟုတ်ပြီဗျစားပေးချင်း2 all ပါဗျာမကတော့2 all ပါဗျာ all ပါကဲကွင်းမှာတော့ဒီပွဲလေးကိုလိုက်တွင်ပေးတယ်တော့ဘုံမှာတော့အောင်စရာကြီးရေဗျာနော်ကိုချင်းနဲ့ရှိရေဗျာโอเคဒါဒီဆိုရင်တော့ရှိရေဗျာနော်စားပေးပါကျွန်တော်ကကိုလလေးပေးနေရှိရေဗျာနော်ပေးကဲမိဝိုင်းဗျာအခုလိုက်တွင်ပေးနေဗျာနော်ဟုတ်အောင်ပါလေဆက်မှတ်ကြောနေနော်ပေးနေပါ3 2ဖြစ်တော့ပါဗျာရှိရပါတယ်ဗျာနော်မက3 2ပါကိုပူဒါကြီးလေပြီးသွားပြန်ပြီကဲတော့ကျွန်မဆူဆောင်းနိုင်ပြီကြည့်မယ်ဗျာဟုတ်ပါဆူဆောင်းသားလေးဗျာဟုတ်တူပါဗျာကိုပူခါရလေးဆင်ရောညီတို့ဆင်နေလောင်းနေဦးတာနော်ရေလေးလည်းကောင်းတယ်ဗျာညီကြီးတောက်တော့ကြီးပဲဗျာနော်ဟုတ်တော့ကရပါ4 2မက4 2ပါကောင်းပါတော့တသားကြီးပုတ်ချက်ကတော့ဝေဘူးဆယ်တဲ့နေရာမှာဘေးဆင်ထွက်သွားခဲ့တယ်ဗျာမရှိဘူးဗျာနော်တချင်းလေးနဲ့တချင်းလေးတွေနဲ့တာကြီးယူနိုင်တဲ့လူကတော့အမအတာကြီးပါပါတယ်ဗျာနော်ဒီကကဲဦးဆိုရင်တော့စားပွဲချင်းတသားကြီးစားပွဲပါတော့ဟုတ်ပါဗျာဟုတ်ပါဗျာ4ပါဗျာနော်ဒီလာတယ်ဟောပါလေဒီလာတယ်ဟောတချင်းပြရပြတာရပြနော်ငါပြနှစ်လောက်ကတော့တာရပဲဗျာနော်အတူပဲငါတူပဲဆိုတော့ချင်း4 2ပြပြမင်းတိုင်းပဲ4 2ပါဟောပါ4 2ပါဟုတ်ကဲ့ပါဘာဒီနှစ်ဘူးစီးပါရောပါလာပါ။ဆောင်ကြီးနှစ်ဘူးကိုပလာစာကတ်ပြီးတာ။ကောင်းလို့ရတာယာ။ကိုလိုက်ကြီးမကောင်းလား။ကျွန်တော်လုပ်ပြီးတာကျွန်တော်ပဲကတ်ပြီးတာ။ကျွန်တော်လည်းကတ်ပြီးတာ။ကိုလိုက်ပြီးတာ။တကယ်ကြီးကနောက်တစ်ခုပြလိုက်ကတ်ပြီးတာ။ကိုပါ။ကျွန်တော်တို့ရောကိုပါ။ပိုင်နေလူချိလို့ရအောင်။ခုံးရရနော်။ကောင်းပါလားနော်ဗလာတယ်။ကောင်းပါဘာယူမရှိဘူး။ဒီနေ့ပင်လာတယ်ကတော့နော်။ဒီမနေ့ရံကောင်းနေဗျာနော်။တရားနဲ့တရားတိုင်ပြီးပြည့်ရဗျာနော်။ပေါ်လာပေါ်ကြီးကောင်းပါလေနော်။ဘာကတိုင်ကြီးနေတိုင်ကြီးရေဘယ်လိုစားပြပါ့မလဲ။နဲ့ထောက်စဖုန်းကတော့တိုင်ကြီးနေတိုင်ကြီးရေဗျ။မိခင်ဆရာကြီးတင်ပါလေ။ကျင်းတက်သွားပြီ။ကျွန်တော်ရသွားမလား။ဆောင်းမယ်ဗျာ။ပေါ့ပါလေ။ပေါ့ပါလေ။ကျွန်တော်ပေါ့ပါမှာရော။ဟုတ်ပြီမယ်။ဖို2ဖြစ်သွားပါဗျာ။ဟုတ်ပါပြီ။ဟုတ်တယ်ဗျ။ဖို2ပါ။ဖို2ဖြစ်သွားပါ။ဖို2ပါနော်။ sorry ပါ။ဖို2ဖြစ်သွားတဲ့ဖို2ပါဗျာနော်။မိန်းချိုးတယ်။ဘာပဲဒီကျွန်တော်ပြောပါဗျာ။ဖို2စားပြပါ။ဖို2စားပြ။ပါပါဗျာ။ကျွန်တော်ပါဝါပြင်ရေနော်โอ้ဟာပါအဲ့ဒါပါအဲ့ဒါကိုပြင်ထားတာပါအေးဒါလေးပါဆိုးရည်ပြီဒီကဗင်လာရင်ရဲ့ဆယ်ကျင်းကဟိုလေးရှန်ထွက်သွားတယ်ဗျာနော်ဒီကတော့လိုက်ဝင်နေပါပဲကမြောင်းနဲ့ထွက်သွားတယ်ဗျာနော်မကတော့25ပါ25ပါနော် 25 ပါဗျာတမတ်တမတ်တို့ကတော်လေးကိုဆက်ဆက်ဆက်ကလိုက်ရတွေ့ရတယ်နော်ဆက်ပြီးချင်းဖိုက်ကြည့်ပါနောက်ကတော့ဖိုက်2ပါဟုတ်တယ်ဟယ်လိုဘာလေးကောင်းတယ်ဘာမှမပြင်းဘူးကြည်ပါဟာဘောတေတော့ကွင်းမှာခတ်တော့ခတ်တော့ဟမ်မဟုတ်ဘူးလေအေးစိတ်အေးစိတ်တေတော့ကွင်းမှာပြလိုက်ပြီဟုတ်ဒုစိတ်ဖြစ်သွားတယ်ဗျာနော်တေမိမိနဲ့ကေဖြစ်သွားတယ်ဗျာလေကေတော့ဖြစ်သွားတယ်ဆက်နေတော့ခဲတော့မှန်းသားပြီဗျာနော်25ပါဗျာဟာ25ပါဒီစလုံးမရောက်ဘူးနော်ကိုမပေးတာပြီဘေဘေ5 2ပါနော်ကျေးဥပ္ပါပါခင်ဗျာမနက်မှအေးစေးဒီနေ့လာတော့ဘုမန်ကတော့ထားခွဲတယ်ဒါတော့ပါပါနော်ဒီနေ့လည်းရတယ်ဘယ်လိုပဲဆော့ဖ်ပေးရအဲ့လိုဖြစ်သွားတာလို့ဆိုရကောင်းခဲ့ရေကဲလို့စေတိုင်းမခေါ်ရလိမ့်ကြနော်လို့စေအမကူကိုပြေးပြေးနေတာကဘာသာရေးနဲ့ဆက်စပ်လို့
ပါတယ်ဖွေးဖူးတို့ကတော့မတ်အသာကြီးယူလာရပြန်နော်ဒီပွဲကတော့တစ်ဖက်နဲ့တစ်ဖက်စားပေးပေါက်ဖို့ကအတွေ့ဘူးပြန်နော်စားပေးကဲအခုဆိုရင်တော့ဖွေးဖူးစားပေးပါဗျာတစ်ချင်းတာယူထားတဲ့ဖွေးဖူးတို့ကအမတ်အသာကြီးယူလာရပြန်5 2ပါ5 2ပါ3မတ်ထိအသာကြီးယူလာရပြန်နော်ဖွေးဖူးစားပေးโอ้ไดตายาเลยครับอ๋อมาเนาะตะตายีไฟบาซาบิเชนไฟบาเปียเนาะแกกูสวยเนาะตะตายีซาบิเปลี่ยนเลยยาชิเปลี่ยนเปียครับ1 2 1มาบีดาเลยอ๋อมาเลยเปียแกเป็นอะไรเนี่ยโดดเนาะเนาะก้าวมาแล้ว5 2บาเปียซาบิเชน5 2บายัดได้เนาะ1 1ไป2อ่ะพี่เนาะไป2 5มาตันเนี่ยเลยนี่พี่อ๋อครับว้าตลกครับแกก็ไปปอกไปครับเนาะซิดูขึ้นต่อไปครับก็ไปตลกดอลลาร์คนนี้มาปอกไว้ด้วยนะครับพี่เนาะดูว่าญาปันนี่เนี่ยมีแม็กพอมีชื่อนี่เนาะ1 2 2ขึ้นต่อไปพี่ก็ได้มาเลยเนาะเซเบนโอเคดูเยซาเบก็တော့နောက်ထပ်တလုံးထပ်ပြီးတော့ပေါက်သွားခဲ့ပြီဗျာနော်7 2ဖြစ်သွားပါ7 2ပါဗျာ7 2ပါ7 2โอเคกูဆိုရင်တော့ဖခုซาเบไปตูသွားတဲ့အတွက်ซาเบချိန်ပါဗျာအားဖြင့်ချိန်ပါဗျာကဲတဒါကြီးတို့ကတော့နေနေတဲ့မှတ်ကိုကျွန်တော်တို့ဘယ်လဲပြန်လဲခြေပါမလဲဆိုတော့ကျွန်တော်စောင့်ကြည့်ရမှာဗျာကဲတာကြီးစပါပါနော်27ပါဟာ27ပါဟုတ်တယ်ညီလေးစီတူဆိုရေနော်အဲ့လိုပဲပြင်ရအောင်များပါတယ်နောက်ပိုင်းနော်ဆာဘီချင်း72ပါပြေနော်ဟာ72ပါ72ပါဗျာ72ကဲစာပေချေးเนาะကဲဆိုလို့စာပေကတော့ပေါက်ချင်စုံနဲ့ထိုးတဲ့အတွက်အခုဆိုရင်တော့ပိုက်တိုးသွားခဲ့ပြန်ပြီကဲအဲ့လိုဖမ်းပါပဲအဲ့လိုပြနေရဲ့ငါထုပေးမယ်လေตุ๊ตุ๋อ่ะเนี่ยเฉยๆนะหอบไปเลยจิ๊กก้าวไปเลยเนาะเออตุ๊ตุ๋อ่ะเฉยๆเลยโอเคซันโตเลยเนาะโอเคซะไปเนาะโอเคซะไปตะตาอีซะไปก่อนดูซะไปเนาะซิๆตั๋วจี้ลงเมียเอาป่ะเนาะปะดาตั๋วลงเอาเดี๋ยวนี้มาตัดได้เนาะกูจิ๊กจี้เลยป่ะเนาะกูจิ๊กมาไล่เล่นนี่บาร์ดกูจิ๊กอตันเอาเลยจ้ามาจริงเลยป่ะเนาะ72ป่ะเนาะဟုတ်ပါပါ72ပါကဲအခုဆိုရင်တော့ခွေးပုစားပေးပါဟုတ်ကဲ့ဘာသူဆိုရင်တော့82နဲ့တော့ queen chain သွားခဲ့ပြီဗျာနော် 2 ဆိုရင်ရလဲလေးနဲ့ side chain သွားပါပြီဗျာဟုတ်ကဲ့ကဲရှင်ရဲ့ဒီကိုရပါနော်လမလေးအသေးလေးနဲ့အပီးလို့ရတယ်ဗျာနော်အဲသူတို့ပြောသူတို့ပဲနှိပ်ပေးပါလေဒီမှာဖုန်းနံပါတ်ကျွန်တော်ကလည်းမရှိပါဘူးဗျာညီကိုနော်เออ69ตะตาอีก้าวมาเนาะสักเนี่ยโตเลยก้าวมาอ่ะจริงๆเลยเนาะกูเจ้ากูเจ้าเอาไปเชิญมาครับโอเคกูส่วนเนาะตะตาอีซะไปบาครับเปลี่ยนเบียวตัวไปดิบีก้าวมาโอเคทีนี้มาอีกแล้วเนาะตะตาเราเนาะจะเราก็ไปก้าวมาจริงๆเลยเนาะโอเคพี่กูก็ใส่เปลี่ยนเนี่ยโอเคเออกูဆိုရင်တော့လေးပြီးစားပြပါဗျာ။အောင်လေးပန်းအောင်ပါဗျာ။တာကြီးမြောက်ကြားလေးပဲเนาะ။ကောင်းပါဗျာเนาะတာကြီး။ဟုတ်ပါရှိပါဗျာ။အမကတော့ရှိပါသေးတယ်ဗျာ။ဟုတ်ပါဗျာ။ဟုတ်တယ်ဟုတ်တယ်။ကျန်နေပြီဗျာ။ကျောင်းမက်ဒီဟာရဲ့။ကူဆိုရင်တော့တာကြီးစားပြပါဗျာ။တာကြီးစားပြထိုးဗျာ။ကဲစာပေတလုံးဝေးသွားခဲ့ပြီနော်တစားကြီးစာပေခဲလိုက်ပြီတယ်ဝေးသွားတယ်ဗျာနော်စာပေတော့ပါပြီကောင်းပါတယ်ဒီစာကြီးမင်္ဂလာပါကဲခွေးခွေးစာပေပိုက်တိုးသွားပြန်ပြီဗျာနော်ကဲအခုဆိုရင်တော့ကစားသမားတွေကတော့စာပေပေါက်ချင်စောနဲ့ထိုးတဲ့နေရာမှာအမားတော့အနည်းလေးများနေတယ်နော်တော့ပေါက်ပေါက်မှကြည့်မယ်ဗျာမလိုက်မလာတယ်ပြီပြီဗျာ69သွားပြီသမတ်တော်ပါမှာနော်8ပါနားချန်လို့မရတဲ့ပွဲစဉ်တွေလို့ဆိုတော့3 8ပါဗျာ
မားရပကခံလာပါမယ်ဗျာတော့ဘာပဲနှစ်ပါညီကိုရေဟာနည်းကျွန်တော်ဇွန်ဆွဲထားလို့ဒါပိုက်ကကတ်နေပြီဘဘဘဘအမချင်း83ပါဗျာနော်83ပါဗျာအမချင်း83ပါဗျာဟုတ်ကဲ့ပါအမလေးဦးမီလောစရောသူကြီးနဲ့ကွဲစွန်နေပါလိမ့်ခင်ဗျာနော်တတာကြီးဟိုးကလော်ရီဗျာဆောစခေါ69ကန့်ပြီဗျာခေါ်ပါလေ69ကန့်ပြီဗျာခေါ်ပါလေ69ကန့်ပါလေဗျာနော်စာပေချင်းဟုတ်ကဲ့ဗျာနော်ကျွန်တော်ဆရာ69ကတော့အခုဆိုရဆက်လွဲတွေပါရတော့ရတာကြီးဗျာရလာရတယ်နော်နေရတာဖြစ်သွားပြီဟုတ်ပါရောပါရရဘယ်မှာခုနခေါ်တော့ပါလေခင်ဗျာမကတော့38ပါဒီလိုက်လို့စပစ်ပါဗျာနော်ဒီလိုက်ဟုတ်တယ်ညီကိုရတော့ဟုတ်ပါလေကိုချလို့ရမယ်နေတယ်ပွဲရတော့တဖြည်းဖြည်းနဲ့တော့ဇက်ရှင်ရတော့မြင်းတဲ့မြင်းလာပြီပေါ့ဗျာနော်ဖြစ်နေတဲ့ပုံရောက်ပြီးတော့ကျွန်တော်ကျွန်တော်ရေကိုလည်းလာပြီးဖွင့်ဆက်ပြရမှာပါ။မေးတာကိုဘာလို့ပြန်မဖြေတာလဲ။ညီကိုရေဘာမေးတာလဲမကြည့်လိုက်ဘူးနော်။ဖြေလို့ရတဲ့ဟာဆိုအကုန်ဖြေတယ်။ဖြေလို့မရတဲ့ဟာတော့မမေးပါနဲ့ဗျာနော်မသိပါဘူး။ညီတို့ရေအတိအကျတော့မသိသေးပါဘူးဗျာနော်။ဖြိုးကိုကို။ဇာတာပါကိုတိုင်းအော်ဖီရှယ်မတင်ညာသေးပါဘူးဗျာနော်။ကျွန်တော်မဆောက်တော့ဘူးကွကျွန်တော်ဘယ်လိုရှိရလဲမင်းဘူးရောက်နေတာမသိဘူးနော်ကဲဘယ်စီဖန်ဆိုင်ကဲတတိုင်းစားပစ်ပါနော်ပွဲအောင်ဆက်လိုက်ပါဟုတ်တယ်ဗျာတတိုင်းစားပစ်ဟောင်းပါတယ်ဗျာနော်ဘယ်လိုဆဲရမလဲတော့ကြည့်ပါလို့ဗျာဟုတ်ကဲ့3ပါဗျာ83ပါ83ပါဗျာကဲကွေးဘူးစားပစ်ပါဟောင်းပါတယ်ကွေးဘူးရဲ့3 8ပါ3 8ပါပြည်ပါလေဗျာဘယ်တော့ပါလဲဗျာလက်ပြန်အဆင်ပြေတာကျွန်တော်အဆင်ပြေပါတယ်ကျွန်တော်အကုန်လုံးနဲ့အဆင်ပြေတယ်ကလေးရင်ကျွန်တော်မှမရှိဘူးဗျာညီကိုနော်ကဲကွေးပူစားပစ်ပါနော်ဟုတ်ကဲ့ချောစကွန်တတာယူမာယူအောင်ပါဗျာနော်စကနဲ့ပုံလေးတဲ့တော့လေးအောင်ပါဗျာနော်ဟုတ်ကဲ့ပါဗျာနော်ပေါင်းပါရဲ့ဗျာဒီကဲကနာမနီအောင်ချိန်ပါဗျာပေါင်းပါရဲ့ဗျာပေါင်းပါတော့ကောင်းနေနှစ်ယောက်ပါဗျာနော်တုံးလေးမရှိသေးပါဘူးဗျာပေါင်းနဲ့ဘွဲမုံကျဲဒီဘွဲပြီးတော့3တဲ့ဘွဲတာပါတည်ဗျာနော်ခွေးကူရတယ်ဗျာနော်ခွေးကူရတယ်ဗျာနော်ဒီကြွားပြီးချက်ပါဗျာနော်ဟုတ်ပါဘူးပေါင်းပါရဗျာနော်မကဘိုးကိပါဘိုးကိပါမကပေါင်းလိုက်ဗျာနော်ဘိုးကိကျတော်ပါရဗျာနော်ဆယ်ချင်းတွေကတော်လေးပေါင်းပါရဗျာနော်သချင်းတာသွားတဲ့ပတိုင်တို့ကအမှတ်ရသွားတယ်ဗျာနော်ဒီကူချေကုန်နေဖမ်းနေရနော်ပေါင်းပါတော့ပြန်ပြီဗျာတော့ပြန်ပြီဗျာဘိုင်းအစ်ဖြစ်သွားခဲ့ပြန်ဗျာနော်ပြောလို့ရတယ်ဗျာနော်တို့ဘာလို့ကစ်တာနိုင်တဲ့ခြေသားပွဲတွေကစ်တာနိုင်ရေဖြစ်နေတော့နော်ပွဲရဲ့အနေထားတော့ပြန်သွားပြန်ပြီဗျာနော်မကတော့58ပါ58ဖြစ်သွားပါဗျာမကလိုက်မစင်မြင်နိုင်သေးရဲ့ဗျာနော်တသားကြီးတို့နေနဲ့ဆယ်ချင်းနေနဲ့ပဲဒါတွေစပစ်တွေပေါက်သွားပြီးတော့အမှတ်တွေစိတ်ယူတော့လားစကြည့်မလို့နော်ဒါပေမဲ့ကစပစ်ချင်းသွားတဲ့အတွက် 85 ပါကဲတိုင်မောက်ပေါ်ထားတယ်ဗျာနော်ဟုတ်ကဲ့ပါနော်ကိုပြောကိုကိုကျွန်တော်လည်းဒီလိုပဲမြင်နေတာပါဗျာရှင်မငါမပါကဲဒီဘွဲပြီးတော့နောက်ထပ်တေဘွဲဖြစ်တဲ့33တေဘွဲရှိသေးရဗျာနော်ဝနာရဲ့ဂျွေငေါဘယ်လေးရဲ့ကြားမောင်ရဲ့ကိုတွေခိုင်းမယ်6ကောက်ရဲ့ကိုဂျိတ်ရဲ့ချီဦးရဲ့33နိုင်ဖိတ်ဘွဲရှိသေးရဗျာနော်ဖိုက်5ဘေးရှင်းနေနိုင်ဖိတ်ဘွဲရှိသေးရဗျာနော်ဆက်ပြီးယူရိုတို့နဲ့ဆက်ပြီးယူရိုပါဝါနဲ့နိုင်ဖိတ်ဘွဲရှိသေးရနော်ကူတာကဲကဲဆက်ပြီးနေဒီဆိုရင်တော့ဘွဲပူစားပေးပါဦးဘွဲလေးကတော်နေတဲ့တယောက်ဘာမှမထားနဲ့တယောက်တယောက်ပါစားပါပြီခွန်းနဲ့တစ်ဘွဲတော့နော်ဒါလေးကိုစီစီဖြတ်နေရတယ်ဗျာကဲဟိုဘက်ကဆယ်သွားပြန်ပြီကဲဆယ်သွားတဲ့အတွက်ဒါပေမဲ့မှတ်ယူသွားပြန်ပြီဗျာနော်95ပါဒီဘွဲကတော့95ပါဗျာနော်ဖိုက်ကတော့ပါယူပြနော်ဆက်ပြီးကတော့မပေါက်နိုင်ဘူးဗျာနော်ဟိုဘက်ကိုယ်လည်းမပေါက်နိုင်ဘူးဗျာ။အသားကြီးတွေပေါက်နိုင်ဘူးဗျာနော်။ဒါပေမဲ့ဆယ်ကြီးတစ်ချင်းရဲ့အသားကြီးဒီယူနိုက်တဲ့လူကတော့အမတ်အသားကြီးယူထားရဗျာနော်။ပြန်လာရင်ကတော့9အသားကြီးယူသွားပြန်ပြီ။တန်းချစ်တော့ဟုတ်ပါတယ်ဗျာ။လာနေဗလာ
တယ်ဆိုရင်တော့ဖောင်းသွားခဲ့ပြီကနော်တကယ် fight နိုင်ပါဆိုပြီး chain fight နိုင်ပါဗျာနော်ကဲတတရရတော့ဓမီမှန်သွားတယ်ဗျာနော်တန်တန်ဖြစ်သွားတယ်ဗျာနော်ဒါရီတချင်းဘူဘူတရားရည်တို့ဘာလဲဒီနေ့ဆုံးမဆုံးကြပါလားဒီနေ့ဒီနေ့ဥကြော်ရည်ဒီလိုဝေလုံးညာလေးဟုတ်တယ်ပြန်လိုက်ခဲ့တော့ဘာသာရေးတို့ကဘာလဲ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 ဘာတချင်းတွေကအရှင်လေးတွေပြန်နော်ငါကတော့ဘာသာကားပဲပြန်နော်တချင်းလေးပါလေဟောရပါပါဘာသာရာကျွန်တော်ထွက်ရငါကတော့မကိုက်ငိုင်းပါဗျာနော်ကွာသဘိနှစ်ဖက်ပေါက်ဖို့တဲ့စင်ချင်းညာညာသဘောကြီးကကြံ့နေပြန်နော်စင်ချင်းဟုတ်တယ်ဟုတ်တယ်သူ့မူလေးစိတ်နိုင်တဲ့လူကအမတ်ဒီအသာကြီးယူရနိုင်တယ်ဗျာနော်သူကဘာကကပြောင်းလဲတော့ကျွန်တော်လည်းမပြောတတ်ဘူးနော်အဲ့လိုတော့တကယ်ဝင်ကြတယ်ဗျာနော်နိုင်ဖိုက်ပါတော့ဝင်ကြတယ်လို့ဖိုက်ပါဒီဝင်တော့ဝေးသွားတယ်တကယ်ကြီးဟာမင်းကလည်းဟောကြည့်တဲ့ပုံစံလည်းဟောဝင်ကြပါလေအဲ့လေတကယ်လာပါဦးဗျာအဲ60ခွန်မပါဘာလို့မားလို့လဲနော်တတကြီးဟုတ်ကဲ့ဆက်ပြီးကြနော်မကไฟนายมาเก็บตะไคร้ซาบิปอกตัวมะล่ะนายมาเปียสินจีนนี่เว้ยเก็บตัวมะล่ะนายมาเนาะเวลาดิ้นก้อมมาเนาะเก็บตัวเว้ยเนี่ยซาบิเก็บชิงมาเลยเปียเนาะแล้วก็ซุปเปอร์ซันนี่นี่มาเนาะแล้วก็เตบวยนี่เนี่ยวนาโดก็ได้ชิมาเลยเราพลาสเตอร์กัดหาได้6บอกบวยเลยชิมาเลยเว้ยซาบิก็တော့ปาวาเนาะยูปาวาโอ้ช่วยด้วยซาบิลงปาวาเก๋โอစီလုံးလေးရရောက်လိမ့်ကလိမ့်ကလည်းတကယ်ကိုကြာပါတော့နော်ဝင်သွားလိမ့်မယ်နော်ဘာပဲဝင်ကြာတယ်တဲ့ဟာတော့တန်းဖိုက်ပါအခု7 9နည်းနည်းကြာတယ်ဗျာနော်ကျမဒီမွေးစည်ကိုကြည့်ရတာတော့ကစားကြီးပဲဆာဗစ်ရှိတယ်ချင်တာကတော့တကယ်ကြီးပါလေတကယ်ကစားကြီးချင်တော့ပြည်ပြည်ဆာဗစ်ရတော်လေးကိုကျွန်တော်ကဲဘူးဆိုရင်တော့ထောက်ထိုးဖြုတ်ချနေတော့တစ်လုံးရသွားခဲ့ပြန်ပြီနော်โอเคဆာဗစ်တစ်လုံးပေါက်သွားတဲ့အတွက်11.5ပါကဲတိုင်းပေါက်ခေါ်တော့ချက်ပါရေးပြရချက်ပါဟောလိုင်းလေးနည်းနည်းဒီပွဲပြီမင်းတို့ကြာတယ်ဗျာနော်ဒီပွဲပြီမင်းတို့ကြာတယ်ဗျာတိုင်းပဲစီးတာတယ်ဗျာနော်တင်းတော်စီးတယ်ချင်းတော်သွားပြီကျွန်တော်ဗလာလေးနဲ့ကွပ်ကြည့်ဒီပွဲပြီးသွားရင်တော့သုံးတော့လို့မလို့ပါနော်တွေ9ပိုက်ပွဲရှိပါရဗျာနော်ဖိုက်ကနားပြီရှင်းစာပြေကလူလို့ပေါ့သားသမားတဲ့ဝနာရဲ့ဖိုက်က6ပေါက်နဲ့တော့သားမရှိဘူးရောသားက6ပေါက်ပြောဘေးသဘဲကိုကင်ရလိုက်ရဟိုက်ကင်လာချိန်ကြီးဗျာမနက်ကင်လိုက်ခိုင်းလိုက်6ပေါက်လေးပါဗျာနော်ပျောက်တယ်ကျမလားအမှန်လေးစီးလိုက်ပါတော့မပြီးသေးလေးလေးပြီးလို့ရအောင်ချောက်ပြီးနေတယ်ကဲပွဲရတော့နေပြီးလဲဝင်ရမိကြပါဗျာနော်အားလုံးကတော့မထင်မှတ်ထားတဲ့အမှတ်မထင်မှတ်တဲ့အနေအထားတွေတော့ရောက်ရှိသွားခဲ့ပြီဗျာနော်ဒီကတော့ထိပ်ပေါ့ကဲဒီကတော့ကောင်းနေပြီအိုးဒီကတော့အဲဒီကပြုစုစားပြီးနေပြီဗျာတိုင်ကြည့်ပါရဲ့ဗျာနော်အမကဒါမှမဟုတ် fight အဝေးမှာမင်းတို့ကိုယ်လေမကတော့ fight 11မှာဗျာနော်ပြန်ကြည့်ရတယ်ကဲဒီလာပြီလားဟောပါလေစီစီဆိုရင်ရတော့ဗျာနော်ဒါကြီးကြည့်ရတယ်တမျိုးပဲနည်းနည်းကြောင်တယ်ဗျာဟုတ်တယ်ဗျာကိုဟိုက်ရဲခွေးပူစားပြပါဗျာလို့ကိုဟိုက်နော်လာပြီးတော့ခွေးလေးစားပြပါဦးပေါင်းနေဗျာနော်ခွေးပူရဲ့ထားလိုက်ပါနော်ชุบชะตะลงอ๋อครับนี่ดีเนี่ยขึ้นมาเลยเปียเนาะโอเคตะไคร้เปียเนาะชาวาเลยเปียเนาะโอเคครับมาก็ fight 11มา fight 11มาเปียဒီကတော့တစ်ဖက်ကစားသမားတွေအကုန်လုံးကတော့စားပြီးမပေါက်ရင်တော့အိုးဒါပေမဲ့စားပြီးမပေါက်ရင်တော့ဘယ်ကပိုက်ခဲဝင်သွားရဲ့ဗျာနော်ပေါက်တဲ့အတင်းကနိုင်ပါတော့နော်ဒီကတော့ဟုတ်ပါရဲ့ဗျာနော်ဟလာဘိုင်းချမ်းတဲ့ရေးရောက်နေရလားလို့ဘာကထိုးတဲ့ထိုးခြင်းတွေတော့ဟုတ်မေကိုနီနေတာကဘင်လာတင်းတို့တော့အမှားမရှိတော့ဆော့တာတွေ့နေရတယ်နော်အားလည်းမရှိဘူးဖိပုစားပြီးပါတယ်စက်ပြင်းကားတယ်ပဲရှိရဲ့ဗျာနော်69မှာထားပြန်ပြီဗျာအကြောင်းကိုညောင်ညကျွန်တော်လည်းပြောရတာဗျာရတဲ့ဘယ်နဲ့တော့ဘဝရောက်အောင်ဝင်သွားတဲ့အတွက်ကြောင့်မလို့2 5ဖြစ်သွားပါပြီ12 5ပါဗျာ12 5ပါရမယ်ကတော့6ဘက်တော်တော့ဘူးဒီကောင်းနေရအတူတူနဲ့ပြန်တယ်ဘက်ကတော့မထားရည်ကြတော့
မကတော့ဗိုက်ဘုကမဆိုင်ဘူးပြေပါတကယ်မဆိုင်ဘူးကဲစကတော့ထိုးတယ်ဗျာနော်တတရရတော့ဆယ်ဦးกว่าဆိုတော့ဟိုဘက်ခွေးကမဆယ်ဦးတယ်ဗျာနော်ကဲဆက်ပြီးချိန်ပါဗျာကဲဘူးဆိုတော့တတကြီးစပြပါဗျာဟေးဘူးမာရာနော်ဟေးဆန်းနေတာတော့ဒါလေးကောင်းသွားကြည့်ပါလေ12 fight ပါဗျာ။ငါကတော့12 fight ပါ။12 fight ပါဗျာ။အဲမာရီယာရေ။ဟိုးဒါကြီးတချင်ပေါင်းနေတာ။နေကြတယ်ဘာလို့ချိန်ပါရောမကတော့ fight တွဲပါ fight တွဲပါဗျာတကူနေလာရတာ fight ပါဗျာနော်ငါတော့ fight ပါဗျာနော် fight ပါဗျာနော်ဟုတ်ပါဗျာနော်စာပေတွေကတတိုင်းနဲ့60ကိုပဲ fight ပါဗျာဟုတ်ဟုတ်ဟုတ်ကျွန်တော်တို့တိုင်းပေါ်ကြည့်ရတဲ့ဘိုက်ကျော်ချင်းဝါသနာသူညီကိုတွေအားလုံးပဲမင်္ဂလာနေ့လည်ခဲ့ပါနော်အခုတွေ့မြင်တဲ့အတိုင်းကတိုင်း60ကောဝေးပုဗလာနေတို့ရဲ့ပွဲစဉ်မှာတော့ဝေးပုဗလာနေတို့ကပဲ9မှတ်အတာနဲ့ဥဆောင်ကစားနေပြီဗျနောက်ထပ်ပွဲကောင်းတစ်ပွဲကတော့3ပွဲပေါ့နော်ကျွန်တော်တို့တေကလာ6ပေါက်6ဦးဘုဘကတော့ကျွန်တော်တို့ဝနပုပ်ဖူပဲလေးနောက်တစ်ယောက်ဘယ်သူလဲတော့ပုပ်ဖူပဲလေးကြားမောင်ကြားမောင်လို့ဖြစ်တယ်ဗောနော်မနေ့ကမချေပွဲကိုဒီနေ့တရတော်ချင်းခွင်းမှာလူနိုင်ပြီးဘယ်သူတွေရှုံးလဲဆိုတော့ကျွန်တော်စောင့်ကြည့်ရမယ်ဗျာကဲပွဲကတော့ပြန်စပါပြီနော်တိုက်ပါတော့ပြင်းမလိုက်ပါဘူးစကူလေးတွေစောင်းရတော့နည်းနည်းပြန်ပြီးတော့ပါတော့ကဲပါတော့เนาะကဲပွဲစဉ်နေ့ပြန်စပါပြီနော်စပါပြီတွဲ5ပါတမားဝေးသွားတယ်ဗျာနော်ကြားတယ်ဗျာနော်ဘိုက်ချောက်ကလေးဝေးသွားတယ်ဗျာဒါဝင်ရောဘိုက်ချောက်ပြီးတော့ဒီဘက်ကိုထိတ်ပြီးတော့ရေနော်ကြားပါနိုင်နေဗျာနော်တွဲပါဗျာငါကဘူးဆိုရင်တော့တတိုင်းစပါပြီတွဲပါโอเคတတိုင်းစပါပြီဗျာနော်ဒီကြီးကောင်းတယ်နေနေဗျာကဲစစ်တွဲပါစစ်တွဲပါဗျာโอเคမှတ်တသွားပြီဗျာတော့စစ်တွဲဖြစ်နေပြီဗျာတော့တတိုင်းပေါ်တော့တမတ်တသွားတယ်ဗျာတုံးတော့မနေ့ကနှစ်ပွဲလုံးဂျေကလာလို့နိုင်သားပါတယ်နော်တွဲစစ်ပါကဲဖွေးဖွေးလက်ကလည်းပြန်လာတယ်တွဲစစ်ပါဗျာဒီတိုင်းပဲဗျာဟွာပိုင်းကျမှာဆင်းရရပါတယ်နော်ပိုင်းကျနေကဲဖွေးဖွေးစားပေးပါဆင်းရရပါတယ်နောက်တစ်ခုကဒိုနိုင်တရာဖက်ကပေါ့ဂျပန်လမ်းမှာဆင်းရရသေးတယ်နော်ပုတ်ကံပါဘူးနော်အဲ့ဒါကစစ်တွေ့ပါရပါလေဘူးရဘူးရโอ้ครับ10ပါကြနော်တွဲ10ပါတွဲ10တာပဲနော်ဖက်ပါကတော့โอเคဘင်လာရင်စပိဆောင်းပြရနော်ဟုတ်လားမောင်းချလို့ရတယ်ဒါမျိုးပါနော်ဟာဘုံစပိပြန်ပါဟောတယ်โอเคစပိလုံးပေါက်သွားတဲ့အတွက်ဟုတ်10ပါဗျာနော်ဟုတ်10ဖြစ်သွားပါစပိကဆောင်းစောတာကတော့ဟုတ်10ပါဗျာနော်ပေါက်သွားတဲ့နေရာမျိုးပါ6မှတ်6မှတ်10ဖြစ်သွားပြန်တော့ဟာလားနာကတော့စစ်ဟုတ်ပါစစ်ဟုတ်ပါကြနော်ညောင်းလေးမင်းကဘောမဝါဟုတ်ထွက်လာတဲ့ဘောမဝါဟုတ်အောင်းလိုက်တယ်ကြနော်ဟေ့ဘကဖွင့်ပါတော့ဗလာရင်းကိုဘကဖွင့်ညွှန်တဲ့အတိုင်းပဲဗျာနော်ဟုတ်စစ်ပါနော်ဘိုက်ကိုလေးမှာတာလေးပဲပါပါလေးပြင်ပြီးသားကြနော်ဒါလေးမကတော့စစ်ဟုတ်ပါစစ်ပါတော့ဘူးကတော့နမပဲလိုတော့တယ်ဗျာနော်တိုင်းကတော့အမှတ်တွေလိုက်ဖို့လိုနေဦးမယ်ကနော်လောက်ပါလေဦးမေရေနော်ကဲစပစ်ချင်းစပစ်ချင်းဟုတ်စစ်ပါဟုတ်စစ်ပါဗျာဖွေဖို့ပြန်ထိုးမယ်ဗျာနော်ဖွေဖို့ချုပ်လေးကဒီဘက်နှစ်ယောက်ကိုဘလောက်လှုပ်ရှုံနေကြည့်မယ်ဗျာနော်ကျုံးကဘောမာရီပေါင်းပါရယ်ဗျာနော်ပေါင်းပါရယ်ဗျာနော်ဟ
ဒါကတော့စစ်ဟုတ်ပါကဲခုဆိုရင်တော့အသားကြီးစပေးပါဗျာ။ဟုတ်တယ်ဗျာ။ဆက်ပြောတော့ဒီထဲဘောင်းပေါ်တော့ဆက်သွားရေနော်။ဒီကတော့အသားကြီးစပေးနေပေါင်းပါလေ။တာယာကြီးပဲဖမ်းနေရဗျာနော်။ဒုတိယဖမ်းလိုက်။ဒီကတော့ဖမ်းလိုက်။ပေါင်းလေးနဲ့ဖမ်းဟာလေးကောင်းလေလို့ဆိုရမယ်။ဟုတ်စပါဟာခုခုကင်တက်ပြီဗျာနော်အေးဒီကိုစီဝါရဗျာနော်ပြောပါဗျာဟိုဘောရောင်ရောင်ကိုတက်တက်လိုက်ရတယ်ဗျာနော်ခွေးဘူးကတော့ပင်လာတွေကိုတင်မလို့နဲ့သူ့အတူနှစ်ပေလောက်ရှိတဲ့ခြေထောက်နဲ့တတ်တဲ့နေရာမှာတော့ပြန်လာဗျာတတားကြီးမိသွားခဲ့ပြီဘလောက်တန်းဖြစ်သွားတာဗျာနှစ်ပေပဲရှိတယ်နှစ်ပေပဲဒီဒေလိုလေးရောက်နေတယ်နော်ပြီးဖိုင်နယ်ကွေးစင်းကိုပြင်ပြရဝင်ဗျာနော်ဟာတက်ဖြစ်နေတယ်ဗျာနော်လောက်ချင်နေတယ်ဗျာတက်သွားပြန်ဗျာနော်ရှင်တယ်လို့တတ်ခါတက်လို့တဲ့နေရာမှာတော့ဘယ်သူမှမစင်နိုင်ခဲ့ဘူးဗျာနော်မရတာကိုသူပြင်ပြတော့တော့ပုတ်ပြသွားပြီနောက်တစ်လုံးဆိုသူပိုက်တိုးတော့ပါငါကတော့ဟုတ်စစ်ပါကဲတို့ဖိုက်ချင်တာလေဘူလိုကတော့ဒီမိုးတွေနံပါတ်ပဲလိုတော့တယ်ဗျာနော်ဟုတ်ကဲ့အဲ့ဒါလည်းပြောသေးတယ်နော်အစ်တို့မြစ်တို့တွေကလောက်ချင်တကယ်ကြီးတယ်ဟာမင်းတို့အေးဆေးတော့ပဲပွိုင်းရောင်းမယ်နေသားကဲပင်လာတယ်ပွိုင်းစစ်ပါပွိုင်းစစ်ပါနော်ကဲဟိုကတော့ဘူလိုကတော့ဟာတပြောတာပါနော်ဘူလိုရေး1 game ဖြစ်သွားပြီဗျာနော်ဖိုင်နယ်ချီကေတက်ကတော့ပွဲဗီဒီယိုလေးအပြည့်ပြောင်းဗျာကဲခုဆိုတော့ခွေးပူစားပြပါဗျာ။ဘွာရှင်။ဘွာစစ်ပါဗျာ။ခွေးတွေကိုတွေ့ရပါမယ်နော်။ဒါကြီးပြီးသွားပါ။ပြီးသွားပါ။ခွေးပူစင်သွားပြီ။ဘယ်တိမ်လာကြည့်မယ်။ဘယ်တိမ်သွားပြီဗျာ။ဆုံးပါနော်။ live ဝင်ပြီးတဲ့ဖိုင်ရခြင်းဝါသနာချင်းဒီကိုရီအားလုံးမင်္ဂလာနေ့လည်ခင်ပါနော်။ကျွန်တော်ခုအားလုံးတွေ့မိခဲ့တဲ့အတိုင်းတဒါကြီးချောင်းသက်ကခွေးပူလာနေလို့ကတော့နိုင်သွားတယ်ဗျာနော်မပြတ်နေတော့နိုင်ရရှိသွားတယ်နော်တိုင်ရတဲ့အားလုံးပဲတချင်းနေရကျေးဇူးပါနော်နောက်ပွဲကတော့ကြာပြီးတော့ဂျိတ်တို့ပွဲပါဗျာဟုတ်တယ်ဗျာနော်